ကျေးတော်ရှင်ဆရာတော်ရှင်မြတ်ကြီးဖေဟာယနေ့ညသာသနာတော်နှစ်2566နှစ်ခောဇာတက္ကရာ1384ခုနှစ်တပိုးတလဇန်6ရက်2023ခုနှစ်ဇန်နဝါရီလ26ရက်ဇာတာပတိနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥစိန်အောင်ဒေါ်ကြည်ကြည်ဝင်းစိန်တန်ရေကျိုးဆက်ယုံသာသမီမြေတစုမွေးလာတူစတိမောင်နိုင်၏မွေးနေ့ကုသိုလ်ဒေါ်ခင်ထေအားယေစု၏ဥတည်မြင့်နှင့်သာသမီမြေတစုတော်ဝမူ၏84နှစ်ပြည့်မွေးနေ့အလှူဝဲလုံးသူဖခင်ကြီးဦးအောင်တင်အားယေစု၍ဥသစ်ထူမြေတော်မြတ်မြတ်မော်မိသားစုနှစ်ဖက်မိဘများအမှုထား၍ဦးမြင့်အောင်တော်ခန်းခိုင်ဦးမိသားစုမိဘများအမှုထား၍တော်တိတိခိုင်တော်စိန်စိန်အေးမိသားစုဝဲလုံးသူဖခင်ကြီးဦးကျော်စိန်တော်ခင်လှဦးကောင်းစိန်တော်ထွေးကြည်တို့ကိုမှုထား၍ဦးသက်ထားမောင်တော်ခင်ထားမြင့်ဦးလင်မိုးတော်ဝင်းဝင်းဦးမိုးစော်ဦးတော်မြတ်မြတ်မော်မိသားစုဦးကျော်ဆိုးလွင်ဒေါခင်မကြီးဒေါခိုင်နန်းသူရိမိသားစုကိုနေစဉ်ဝင်းမချစ်သေးညာတမီရှင်းတန်တရာမိသားစုဦးမင်းရွှေအားရည်စုရင်ကျင်းရင်သူမိသားစုဇီစဝါယိုရီယာဖနက်ပင်ရင်ဦးအောင်မောင်ဒေါ်ရီတင်မိသားစုတို့မှစုပေါင်းဆင်းရင်ချင်းပတ်ပြီးတော့အတော်အွန်လိုင်းဓမ္မသမင်းနဲ့ဆက်လင်၍ကျေးဇူးတော်ရှင်ဘာမခတ်ကျော်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားရွေတော်ခြေတော်သို့ဥခ၍ယုတိစွာရှောက်တာအပ်ပါသည်ဖျာ1384ခုနှစ်တူရလဇန်6ရက်2023ခုနှစ်ဇန်နဝါရီလ26ရက်ကျမ်းသာပရိနိနိုင်အွန်လိုင်းမှာဟောကြားအပ်တော်မြတ်ဗုဒ္ဓနှင့်ပကပြမအကြောင်းတရားဒေသနာတော်အောင်ရင်ရှိပါတဲ့မှာပါတဲ့ဘကပြမာကြီးကိုမြတ်စွာဘုရားဖေပုံအကျွတ်တရားရအောင်ဆုံးမခဲ့ရဲဆိုတာပါဠိတော်ပူရင်းမှာတိုက်ရိုက်ပါရှိတာဖြစ်တယ်အဲ့ဒီဘကပြမာနဲ့ယောသဗျာနဲ့ဆုံတွေ့တာကိုမှတ်တမ်းတင်ထားတဲ့တုတ်ကိုဖြမ္မနိမန္တိကတုတ်လို့ခေါ်တယ်နိမန္တဏိကတုတ်ဖြမ္မနိမန္တဏိကတုတ်ဖြမ္မရဲ့ပင်ဖိတ်မှုဆိုတဲ့အဓိပ္ပာယ်နဲ့တကယ်တော့ယောသဗျာကြွသွားတဲ့ကြောင်းပါပဲအဲ့တော့ဘဂဗျမနဲ့တွေ့ဆုံပြီးတော့ဘဂဗျမကြီးကိုဘလို့နားချပြီးတရားပြခဲ့တယ်ဆိုတာမြတ်စွာဘုရားယဟန်တွေကိုပြန်ဟောပြတာဒီတော့ကဘုရားပြမကြီးနဲ့ဘလို့ဆုံတွေ့ပြီးတော့မြတ်စွာဘုရားကဘုရားပြမကြီးကိုနားချပြီးတရားပြခဲ့တဲ့အကြောင်းအဲ့ဒါကိုဟောတဲ့တုတ်ဖြစ်တယ်အဲ့ဒါကိုပဲအောင်ခြင်းရှိပါတဲ့မှာဘုရားပြမကိုမြတ်စွာဘုရားအောင်တယ်လို့သူဆိုထားတာတွေပါနော်အဲ့တော့ဒီသုတ်တံလေးကိုနားကြည့်လိုက်လို့ရှင်အဲ့ဒီဆက်ကြောင်းဟာကောင်းကောင်းကြီးသိသွားမှာဖြစ်တယ်နော်ဒီသုတ်တံမှာပြည်ပြည်ဆုံဆုံမှတ်တမ်းတင်ထားတာရှင်အနန္ဒရဲ့ဏိဒံကနေစပြောမယ်ဆိုရင်မြတ်စွာဘုရားဟာတောထီမြို့စေတွန်းကြောင်းအနာရဝိန်တထေဆောက်လို့လူတဲ့အယံနာရဝိန်တထေရဲ့အယံထဲမှာဆောက်လို့လူတန်းတာတဲ့ကျောင်းဆောင်မှာတရင်သုံးနေတဲ့ချိန်တရားပွဲတစ်ခုမှာရဟန်းတွေကိုဟောခဲ့တဲ့ရဟန်းတွေကိုပြန်ပြီးတော့ပြောဆိုခဲ့တဲ့ဆက်ကြောင်းမှဖြစ်တယ်တရားနဲ့ပတ်သက်ပြီးတော့ဟောတဲ့စကြောင်းပေါ့ဟိုလိုတရားသက်သက်မဟုတ်ဘူးအဲကြောင့်မြတ်စွာဘုရားယဟန်နေကိုဘုရားပြမကြီးနဲ့ဆုံတွေ့ခဲ့ပုံကိုဖဲပုံပြန်ပြီးတော့မရှိသလဲဆိုရင်ဧကမိတဟံဘိက္ခုတမယံယဟန်တို့ငါတခါတော့ကဥက္ကဋ္ဌာယဝိဟရမိဝိဟရမိသူပကဝတိသလာရာစာမှုလေးတဲ့
ဥက္ကဋ္ဌမြို့ဒီကောသလတိုင်ထဲမှာဥက္ကဋ္ဌမြို့ဆိုတာရှိတယ်ဥက္ကဋ္ဌမြို့အဲ့ဒီဥက္ကဋ္ဌမြို့မှာသူပကဝဏလို့ဆိုရဲတော့ဥတနည်းအားဖြင့်စေတဝဏတို့လို့သူပကဝဏဥယင်ပေါ့သူပကဝဏဥယင်ဥယင်ထဲမှာအင်ဂျင်ပင်ရင်းမှာရောက်ရှိနေထိုင်တဲ့အချိန်ဖြစ်တယ်ဆိုပြီးအဲ့ဒီကနေစာလာအဲ့တော့ဘဂဗျမကြီးရှိသွားတာတာဝတိဇေရောကသွားတာမဟုတ်ဘူးဩက္ကဋ္ဌမြို့သူပကဥယင်အဲ့ဒီထဲမှာထင်ရှားတဲ့အင်ဂျင်ပင်ကြီးမားလို့အာလာရာဇာအင်ဂျင်ပင်မင်းဒီဝိညာဉ်အရောကြီးတာမို့အင်ဂျင်ပင်မင်းလို့ရာဇာဆိုတာလေးထည့်သုံးတယ်အဲ့ဒီအင်ဂျင်ပင်ရှင်မမြတ်စွာဘုရားနေထိုင်တဲ့အချိန်အဲ့ဒီအချိန်မှာမြတ်စွာဘုရားကအာယုံပြုပြီးတော့ခြေလိုက်တဲ့အခါမှာပထမဆုံးပြမပုံကပကပြမပကဆိုတဲ့ပြမကြီးဟာမယွင်းနဲ့အယူဆတရသူရင်ထဲမှာဖြစ်ပေါ်နေတယ်သူကသူနေတဲ့ပထမဇံဘုံအဲ့ဒီဘုံကိုပဲဣဒံနေဆံဣဒံထူဝါအော်ငါရောက်ရှိနေတဲ့ဖြမဘုံဟာထာဝရဖြစ်တယ်ဣဒံထူဝါအခိုင်မာဖြစ်တယ်ဣဒံတတတံသာဝရနေရဖြစ်တယ်ဣဒံကေဝလံအလုံးပြည့်စုံတဲ့နေရဖြစ်တယ်ဣဒံအသဝနာဓမ္မဖဲကိုမှပြောင်းเสียရမရှိတော့တဲ့နေရဖြစ်တယ်လူတိုင်းလူတိုင်းဟာဘဝတစ်ခုရထားလို့ရှင်အဲ့ဒီဘဝကတစ်ချိန်ကျရင်ထွက်ခွာကြရတယ်ဖြစ်တယ်နော်လူတွေဟာလည်းထွက်ခွာရသူသူကိုကိုဘသူပဲဖြစ်ဖြစ်ရထားတဲ့ဘဝကထွက်ခွာကြရတာပဲကောင်းတဲ့ဘဝဖြစ်စေမကောင်းတဲ့ဘဝဖြစ်စေသာဝရနေလို့ရတဲ့နေရာဆိုတာလောကမှာမရှိအချိန်တန်လို့ရှိရင်ထွက်ခွာရအဲ့ဒီထွက်ခွာတာကိုပဲသဝနာဓမ္မရွှေ့လျောရတယ်ပြောင်းရွှေ့ရတယ်ဆိုတဲ့အဓိပ္ပာယ်နဲ့ပြောတာဘသူမှသာဝရနေခြင်းလို့မရဘူးဒီဘဝကနေရွေးလျောပြောင်းရွှေ့သွားရမှာဖြစ်တယ်။အဲဘုရားပြမတော်ခုသူနေတဲ့နေရာကဘယ်တော့မှထွက်ခွာစရာမလိုဘူးအမြဲနေလို့ရတယ်။ဘာကြောင့်လို့ဆိုရင်ဣဒံနဆာယတိမွေးဖွားတာမရှိဘူးနဇိယတိအိုတာမရှိဘူးနမိယတိသေးတာမရှိဘူးနသဝတိပြောင်းရွှေ့ရတာမရှိဘူးရွေးလျောပြောင်းရွှေ့ထွက်ခွာရတာမရှိဘူးနောက်ဘပစ္စတိပြန်ပြီးတော့ဘဝတစ်ခုမှအသင့်မွေးရတာဆာမရှိဘူးဣတောစပဏ္ဏညာဥတ္တရိနေတရဏနတ္ထိအခုသူရရှိထားတဲ့ဘုံဘဝတဲ့ဘုံဘဝကနေထွက်ခွာပြီးတော့ဒီတဲ့သာလုံးနဲ့ဘဝမျိုးဆိုမရှိဘူးလို့သူဒါသူဘဝဟာမြင့်ဆုံးနေရာဒီဘဝဒီဘုံနဲ့တာလုံးနဲ့ဘုံမရှိဘူးလို့အဲ့ဒီအယူဆကိုသူကောင်းထဲမှာစွဲနေတယ်ဒါကြောင့်သူကနေဆာထာဝရသူ့ဘုံကိုပဲနေဆာထာဝရအမြဲနေရမယ့်နေရာလို့အဲ့ဒီအတွေးတွေဝင်ပြီးတော့မာယွင်းစွာပြောဆိုနေတယ်သူကအဲ့ဒီခါမှာမြတ်စွာဘုရားကရှမ်းလေးကိုဆက်ပြောပြတယ်။ငါဟာမြမပကပြမကြီးရဲ့အတွေးကိုငါစိတ်နဲ့ဖမ်းပြီးတော့သူ့အတွေးတွေကိုငါသိလိုက်တယ်။
ူကောင်းတယ်မှာအဲ့ဒါတွေးနေတယ်ဒီဘုံထဝရဘုံမဲလို့ဆိုပြီးတွေးနေတာကိုသိလိုက်တဲ့အခါမှာတမ္မာရဲ့ယောက်ျားတယောက်ဟာကွေးထားတဲ့လက်မောင်းကိုဆန်းလိုက်တယ်လို့ဆန်းထားတဲ့လက်မောင်းကိုကွေးလိုက်တယ်လို့လူပြိမာကွယ်ပြောက်ပြီးဖြုံးကနေနော်ဩကထမြို့သူ့ဘက်ကဥယင်အင်ဂျင်ပင်အရင်မှာပြုတ်ကနေပျောက်သွားပြီးတော့ပြမဘုံရောက်သွားတယ်စိတ်တကမနာလို့ခေါ်တယ်စိတ်သွားနေနဲ့သွားလိုက်တာမြတ်စွာဘုရားနေတော့အဲ့ဒီအင်းကြီးမင်းကြီးအောင်မှနေတာပဲနေရင်ကနေဘုရားပြမကြီးရဲ့စိတ်ကူးကိုသိတာနဲ့သွားပြီးတော့တရားပြအောင်မယ်ဆိုပြီးမြတ်စွာဘုရားထိုင်းနေရကရုတ်တရက်ပျောက်သွားပျောက်သွားပြီးပဲသွားပေါ်လေပြမပြည့်ဟူသွားပေါ်သွားပြမပြည့်ရောက်သွားတယ်အဲ့ဒါကိုစိတ်တကမနာလို့ခေါ်တယ်စိတ်နဲ့သွားလိုက်တယ်အဖြစ်ဖြစ်ချင်းသွားနေတာမဟုတ်ဘူးဒီနာပြောက်ဟိုနေရရောက်ပွားကနေပေါ်တာအဲ့ဒါကိုဥပမာပေးထားတာကွေးထားတဲ့လက်ကိုဆန်းလိုက်သလိုဆန်းထားတဲ့လက်ကိုကွေးလိုက်သလိုချက်ချင်းရောက်သွားတာကိုပြောတယ်နော်ဒီနေရာမှာပြောက်ပြီးတော့ဖြမပုံမှာသွားပေါ်တယ်တဲ့ဖြမပုံမှာပွားကနေပေါ်လိုက်တာနဲ့တပြိုင်နဲ့ဘယ်ပုံပေါ်တော့ဆိုမြတ်စွာဘုရားရောက်သွားတယ်ဆိုတော့ထိုင်ရကြီးပေါ်တာတော့မဟုတ်တော့လန်းလျှောက်သွားနေတဲ့အနေနဲ့ဗမာပြည်ဗမာပြည်ကိုရောက်သွားတယ်ခြေချင်းလျှောက်လို့ရောက်လာတဲ့ပုံစံမျိုးရောက်သွားတယ်အဲ့ဒါလို့ရောက်တဲ့အချိန်မှာတဲ့ခလန်းလန်းကလေးကဗကပြမကြီးကမြတ်စွာဘုရားကောရမဘုရားကြွလာတာကိုမြင်နေမြင်လိုက်တော့ချက်ချင်းသူကခရူးကျူဆိုပြီးတော့ပြောတယ်အေဟိခောမာရိတာသောကတ္တမာရိတာဒါယဉ်ကျေးတဲ့ပုဂ္ဂိုလ်တွေပြောတဲ့စကားပေါ့နော်အေဟိခောမာရိတာမာရိတာဆိုတာအတိပ္ပယ်ကတော့သူ့ရဲ့ literal meaning နဲ့ပြောမဆိုမာရိတာဆိုငါလူပေါ့ငါလူလူပေါ့သူတို့ဆိုလို့မြတ်စွာဘုရားကငါလူသို့သောသာဝေကျမ်းကနေမှဘုရားကိုလေးစားတဲ့အနေနဲ့အရှင်ဘုရားလို့အဲ့ဒါလို့လေးစားတဲ့အနေနဲ့တော့ပြောမှာမဟုတ်ဘူး။မာရိတလို့ပြောတာ။မာရိတဆိုတာနတ်တွေကဖျားကိုမာရိတဆိုတဲ့အသုံးနဲ့ပဲသုံးတယ်။မာရိတဆိုတာခင်ခင်မင်းမင်းယဉ်အနိနိခေါ်တဲ့ဝါဟာရတစ်ခုလို့ပဲအဲ့လိုပဲပြောလို့ရမှာ။မာလို့ပြန်မို့ရခက်တယ်။ literal meaning နဲ့ပြောဆိုရင်မာရိတဆိုတာငါလူလူဆိုတဲ့အဓိပ္ပာယ်။အဲ့တော့ငါလူဆိုတာတော့အနိစ္စဆုံးပဲ။ခင်ငယ်မင်းမင်းခေါ်လိုက်တဲ့တကားမာရိတာလာပါလာပါသွားကတမာရိတာကောင်းသောလာခြင်းပါသွားကတဆိုတဲ့အဓိပ္ပာယ်ကသူ့အာကတသူ့ဆိုတာကောင်းစွာအာကတရောက်လာဒီရောက်လာတာဟာကောင်းသောရောက်လာခြင်းဖြစ်ပါတယ်ဒီဘာနဲ့သွားတူတော့ဆိုရင် welcome ဆိုတဲ့စကားနဲ့တူတယ်နော်ကျိုးစွပါရဲဆိုတဲ့အဓိပ္ပာယ်ပဲသွားကတံဒါကြောင့်မို့စွာကတ်ဆိုတဲ့စကားလုံးကိုသုံးကြတယ်အိန္ဒိယနိုင်ငံတို့ပါတော့ကျိုးစွတဲ့ဟုစွာကတ်စွာကတ်ဆိုတာသွားကတပဲသူ့အာကတသူ့ဟာကောင်းစွာအာကတရောက်လာခြင်းသူ့လာရဟာကောင်းသောလာခြင်းကောင်းသောလာခြင်းဆိုတာအကျိုးရှိသောလာခြင်းမင်္ဂန်တော်လာခြင်းလာရောက်ပြီလက်ပတ်တာအကျိုးဖြစ်ထုံးမဲ့လက်ပတ်လာရောက်ခြင်းသူရဲ့စัญญမဲ့ကြတော့ထူရာကတံမကောင်းသဖြင့်လာရောက်ခြင်းဒုက္ခပေးမလို့လာတာတို့သူလာခြင်းယတနာတက်မှာတို့အဲ့ဒါသွားကတံမဖြစ်ဘူးသွားကတံကောင်းသောလာခြင်းဆိုတာသူလာသည့်အတွက်ကြောင့်ဝမ်းသာကြရတယ်ပျော်ရွှင်ရတယ်ပြဿနာတက်တာမရှိဘူးအလုံးစိတ်ချမ်းသာကိုယ်ချမ်းသာဖြစ်တယ်အဲ့ဒါကိုသွားကတံလို့ပြောတာเนาะအဲ့တော့သွားကတံကိုဝမ်ပန်တတာချူစုတဲ့စကလုံးအနေနဲ့သုံးတာပေါ့ဝရကံဆိုတာလည်းပဲတစ်ခုစီတွက်လိုက်မယ်ဆိုရင်ကောင်းတော်လာခြင်းဆိုရင်အဓိပ္ပာယ်ရနိုင်เนาะသူတို့ကဗာအဓိပ္ပာယ်နဲ့သုံးနေဆိုတာဒီမှာသွားကတံနဲ့သူ့နဲ့ဝဲနဲ့သွားတူတယ်ကံနဲ့အာ
အာဂတနဲ့တူတယ်ပေါ့အဲ့လိုယူမဲ့ဆိုရင်ရအဲ့တော့သောဂတံလို့ဆိုတာကျူးစုပါတယ်ဆိုတဲ့ပဲလာပါကျူးစုပါတယ်ကောင်းသောလာခြင်းမှာဗြဟ္မာကြီးကရှင်ကျေးစွာမြတ်စွာဘုရားကိုထွက်ပြီးတော့ကျူးစုနှုတ်ဆက်တယ်စိရတံခောမာရိတာဣမံပရိယယမကာတိရတိတံဣရာကမနယဒီဒီကိုကြွလာဖို့အခွင့်ပေးတာဟာအကြကြီးနေမှာတခါပဲပေးတာကိုချစ်ခင်ဝဲကပြောတာဆိုလိုတာမလာတာကြာပြီနော်အကြကြီးနေမှာခုမှလာတယ်လာဘူးသည်ဖြစ်စေမလာဘူးသည်ဖြစ်စေဒါခင်မင်းယနေ့ဆိုပြောတဲ့စကားတဲ့ဒီလိုအလှည့်ပေးတာနော်ပရိယာယဆိုစိရတံခောပါရိတဣမံပရိယာယအကာတိယတိတံဣဒကမနယဒီကိုလာဖို့အတွက်အလှဲ့ပေးတာအလှဲ့ပေးတာဟာအကြာကြီးနေမှာပေးတယ်ပေါ့မပြတ်မပြတ်လာလဲတာမဟုတ်ဘူးဒီကိုလာဖို့အလှဲ့ဟာအကြာကြီးနေမှာပေးတယ်ရှင်နိစွာပြောတဲ့စကားလေးဒါလေးနော်ဧည့်သည်ကိုဒါရှေးခေတ်ကပြောတဲ့ပြောရဆိုစဉ် usage ပါတော့ဣရိယံတို့ဟာမျိုးပဲသုံးနေကြစကားပဲလူတွေ့လို့ရှိရင်အင်္ဂလိပ်တကားမှာ good morning မနေ့ဆိုရင်နော် good afternoon အဲ့လိုပြောသလိုပဲမှန်တော့ဒါလည်းဣရိယံစကားပဲနော်အကြိုက်ညီမဒီခွင့်ရေးပေးတာကိုခင်မင်းရင်းနှီးစွာပြောလိုက်တယ်ပြောမဲ့ဆိုရင်လည်းမလာတာကြပြီနော်ပမာရိတ်လည်းပြောလို့ရှိတယ်လေအေးမတွေ့ရတာကြပြီမလာတာကြပြီလာတာကိုဝန္တာအာယဝံပတ္တတာပြောတဲ့အစကားအထိပ္ပယ်ပဲအဲ့တော့ရသော်ပြဟိုအဲ့ဒီလူသူကပြောပြီးတဲ့နောက်မှာသူကောင်းနေကအတွေ့အတိုင်းပဲဣဒဟိမာရိတငါလူဟောဒီပြမဘုံကနေဆာဘုံဖြစ်တယ်ဣဒံသူဝသာဝရဘုံဖြစ်တယ်ဣဒံတတ္တံအမြဲတမ်းရှိနေတဲ့ဘုံဖြစ်တယ်ဣဒံကေဝလံလုံးဝပြည့်စုံတဲ့ဘုံဖြစ်တယ်ဣဒံအသဝနတံဘယ်ကိုမှပြောင်းရွှေ့ရတော့မယ်အနေထားမရှိတဲ့ဘုံမျိုးဖြစ်တယ်ဘာဖြစ်လို့လဲဣဒံဟိနာဇာယတိနာဇီယတိနမယတိဒီဘုံရောက်တာဟာမွေးဖွားတာလည်းမဟုတ်ဘူး။အိုရမှလည်းမရှိဘူး။တေးရမှလည်းမရှိဘူး။နာဆိုရတိနာဘောရွှေ့ပြောင်းပြီးပြန်ဖြစ်တာလည်းမရှိဘူး။ဣတောစပဏညာဥဒ္ဓရိနေတာ။ဒီကနေထွက်ခွာဖို့ဆိုတဲ့အခွင့်အလမ်းလည်းမရှိဘူးလို့။နေဆာထဝရဘုံမဲ့တို့။အဲ့ဒါလို့ပြောလိုက်တာ။ယေဆုဗျာဆောစောကသူသူစိတ်ထဲမှာဖြစ်ပေါ်တဲ့အတွေးကိုသိလို့တက်သွားတယ်။ဟိုရောက်တော့ကိုယ်တိုင်သူကိုယ်တိုင်ကထုတ်ပြီးတော့ပြောတယ်အဲဒီစကား။သူတွေးထားတဲ့အတိုင်းထုတ်ပြော။အဲ့ဒီမှာမြတ်စွာဘုရား။ဘာပြောလိုက်လဲဆိုတော့အဝိဇ္ဇာကတောဝတ္တဘောပကောပြမ။ဘဂဗျမကြီးကအမှောင်ထဲရောက်နေပါလား။မသိဘူးဆိုတဲ့အမှောင်ထဲရောက်နေပါလား။ဘဂဗျမကြီးဟာအတိတရားကင်းမဲ့တဲ့အမှောင်နဲ့ရောက်နေပါလားဒါသူကိုရှုတ်ချလိုက်တဲ့စကားမျိုးဖြစ်သွားတယ်လေ။ဩဘဂဗျမကြီးဟာမသိတဲ့အမှောင်နဲ့ကိုရောက်နေပါလားအဝိဇ္ဇာကတောဝတ္တဖောပကောဗျမ။ဩဘဂဗျမကြီးဟာမသိတဲ့မသိဘူးဆိုတော့အဝိဇ္ဇာအမှောင်နဲ့ရောက်နေပါလားရောက်နေပါဘကောဆိုတဲ့အထိပ္ပယ်နဲ့ပြောတာနော်ဒီနေ့အမဘောကိုတချို့ကတော့ဘောဥချင်းတို့လို့ဆိုပြီးတော့ပေးရရှိကြတယ်သို့တော့အဲ့ဒါလို့မဟုတ်ပဲနဲ့ဩမသိတဲ့အမှောင်နဲ့ရောက်နေပါဘကောဆိုတဲ့အထိပ္ပယ်မျိုးအဲပေးတယ်ဘောအလုံးဘုံမဟုတ်ပဲနဲ့အဲ့လိုလည်းဆိုတယ်အဲ့တော့အံ့ဩတဲ့အနေနဲ့ပြောလိုက်တာပေါ့ဘုရားပြမကြီးဟာဘာမှမသိပါလားအမှန်မသိတဲ့ထဲမှာအမှန်မသိပါလားလို့ဆိုလို့တယ်ဘုရားပြမကြီးဟာဩတော်တော်ကိုမသိတာပါလား
အတော်ကိုမသိတာပါလားမသိဘူးဆိုရဲအမောင်နဲ့ရောက်နေပါလားယန္တရဟိနာမအာနိစ္စယေဝတမနာနိစ္စန္တိဝခတိသူဟာအခုမမြဲတဲ့ဌာနကြီးကိုသူကမြဲတယ်လို့ပြောနေပြန်ပြီမခိုင်မြဲတဲ့နေရာကြီးကိုခိုင်မြဲတယ်လို့ပြောနေပြန်ပြီသာဝရမဟုတ်တဲ့နေရာကိုသာဝရလို့ပြောနေပြန်ပြီလုံးဝပြည့်စုံတဲ့နေရာမဟုတ်ဘဲနဲ့ဟုတ်တယ်လို့ပြောနေတယ်ရွေးရှားပြောင်းလဲရမယ့်နေရာဖြစ်ပါလေတဲ့မရွေးရှားရတဲ့နေရာလို့ပြောတယ်ပြီးတော့မွေးဖွားရမယ်အိုးရမယ်သိရမယ်ပြောင်းရွှေ့ရမယ်ပြန်ဖြစ်ရမယ်ဆိုတဲ့နေရာကြီးကိုပဲမမွေးရဘူးမအိုးရဘူးမနာရမသိရဘူးပြောင်းရွှေ့เสียမလို့ဘူးထပ်မွေးเสียမလို့ဘူးတခြားထိတဲ့ကောင်းတဲ့နေရာမရှိဘူးလို့ရှိရတဲ့နဲ့ထိတဲ့ကောင်းတဲ့နေရာမရှိဘူးလို့ပြောနေတာဒါဟာမသိလို့ပြောနေတာသာဖြစ်တယ်ဒါမြတ်စွာဘုရားတုံ့ပြန်ပြောတဲ့စကားပဲအဲ့ဒီလိုမြတ်စွာဘုရားကဖြစ်မကြီးကိုမထင်မှတ်ဖဲနဲ့เนาะအလုံးကလေးကရုပြုတ်နေတာဗြဟ္မာအပေါင်းကသူတို့ရဲ့တာဗြဟ္မာမင်းပေါ့လေအဲ့ဒီမှာတော့သူကအကြီးဆုံးဗြဟ္မာရဲ့အလဲမှာသူ့ကိုရှက်ခွဲလိုက်တယ်လို့ဖြစ်တယ်။အော်တဲမသိတဲ့ဗြဟ္မာပါလားလို့ပြောလိုက်တာ။သာဝရမဟုတ်ဘဲနဲ့သာဝရလို့ပြောနေတာဒါမသိလို့ပြောတာပဲလို့ပြောလိုက်တဲ့အခါမှာအဲ့ဒီအချိန်မှာဝတ္တဝတိနတ်ဘုံမှာနေတဲ့မနတ်ကပြမပြေရောက်လာတယ်။ဒါလေးကတော့စဉ်းစားစရာလေးတော်တော်ကောင်းတယ်။များသောအားဖြင့်အထက်နတ်ကိုအောက်နတ်တွေကတွေ့ဖို့ခက်တယ်။ရှောက်ဖို့လည်းခက်တယ်။အဲ့တော့ဒီမနတ်ကသူ့ရဲ့အစင်းမြင့်တဲ့ပြမကိုဘယ်လိုလုပ်သွားသလဲဆိုတာ။ဒီချက်နဲ့ပတ်သက်ပြီးမရှင်းလင်းဘူး။တကယ်တော့လည်းအကြောင်းပြမထားဘူးနော်အဲ့တော့ तू ဘာဖြစ်လို့မနတ်က तू ကဝတ္တဝတိနတ်ပြည်မှာပဲရှိတယ်သူတဲ့အစင်းမြင့်တဲ့မြမာရဲ့ခန္ဓာကိုယ်တွေကို तू ဘယ်လိုလုပ်ဝင်ပူးလို့ရသလဲဒါတော့ကနေ့တိအဖြေမထုတ်နိုင်ဘူးအဲ့ဒါတော့ဖြေပေးတာမတွေ့ဘူးတနည်းအားဖြင့်ပြောမယ်ဆိုရင်ကိုယ့်ရဲ့အဆင်ပြေမိမယ်လို့ရောက်နိုင်တဲ့နေရာလဲရှိတော့ရှိနိုင်တယ်ပေါ့နော်ရှိတော့ရှိနိုင်တယ်ဒါပေမဲ့လို့နတ်တရဲ့သဘာဝကကိုယ့်ရဲ့အဆင်ပြေဘုံတကုတ်ကြီးတဲ့နတ်ထဲကိုအောက်နတ်ကဝင်လို့မရဘူးဆိုတာဒါသိကြတယ်အဲ့တော့ဒီနေရာမှာမနတ်အဆင်မဟုတ်ပဲနဲ့မနက်ရဲ့ခိုင်းသာဖြစ်တဲ့ပြမတရားယောက်ကဝင်ပူတာတော့ဖြစ်ချင်းဖြစ်မယ်။ဘာလို့လို့ဆိုရင်ပြမတွေထဲမှာလည်းပဲမနက်လိုစိတ်တဲ့မျိုးရှိတဲ့ပြမတွေရှိတယ်လေ။တရဝတွေထဲမှာရှိနိုင်တယ်ဒါ။လွယ်မမှုတွေအတွေးခေါ်လွယ်မမှုတွေဒါတွေကပြမတွေထဲမှာလည်းရှိနိုင်တာပဲလေ။တတဝရိမှန်သမျှပြမာရီထဲမှာတောင်းမဟိုရင်ရှိတယ်လူပြေမှာပြောလို့ရှိရင်ကောက်ကျစ်တယ်ဆင်းလဲတယ်ပြမာထဲမှာလည်းရှိတယ်အဲ့ဒါလူတိမှာဆိုတယ်ပြမာနောက်လိုက်ပြမာရီရဲ့ရှေ့မှာသူ့မတိဘူးလို့ပြောမှရှက်တဲ့ပြမာရီရှိတယ်အဲ့ရှက်တဲ့စိတ်ဟာဒါမယိုးသားတဲ့စိတ်ပဲလေအဲ့ဒါရှိတော့ဒီမနက်အစ်စ်ဖလာသို့မဟုတ်အဲ့ဒါလို့ကောက်ကျစ်တဲ့မနက်ခိုင်းသားပြမလားလို့ဆိုတော့မရှင်းဘူးပေါ့ဒါအတွေ့ကြည့်တာပါမရှင်းဘူးထဲကရမှာလဲမှတ်ချက်ပေးမထားဘူးအဲ့တော့စာအတိုင်းပြောမယ်ဆိုလို့ရှိရင်အဲ့ဒါလို့မြတ်စွာဘုရားကမနက်ကြီးကိုအပြစ်တင်ဩပကားပြမကိုအပြစ်တင်ပြီးတော့ပြောလိုက်တဲ့အခါကျတော့စိတ်ယုံမှရှိတဲ့မနက်ကပြမအောက်ပြမတအုပ်ပေါ့သူတို့ရဲ့ပြမပြိတ်သက်ထဲကဟိုမဟာပြမကြီးကိုယ်တဲ့တော့မဝင်နိုင်ဘူးတဲ့ပ
ဖြမပါရိသ္စာဆိုတဲ့ဖြမတူကိုဝင်ပူးပြီးတော့ဘုရားဗျာကိုတတိပေးတယ်ဘုရားကိုသူကဘိက္ခုလို့ခေါ်တယ်ဘိက္ခုဘိက္ခုမေတ္တာမာတရောမေတ္တာမာတရောဒါတော့ဒီလိုထပ်ပြောလိုက်တာဟာသူကအရေးကြီးပြောတာဟဲ့မသွားနဲ့မသွားနဲ့မလုံးနဲ့မလုံးနဲ့မပြောနဲ့မပြောနဲ့ဆိုတာမျိုးလို့ပေါ့အာမေဒိတ်လို့ခေါ်တယ်ဒါလေကြောက်တဲ့အခါတို့လန့်တဲ့အခါတို့ဟိုတတိပေးတဲ့အခါမျိုးလို့ပြောတာပေါ့အဲ့မှာဗြဟ္မပရိသစ္စာဗြဟ္မတူတဲ့ဝင်ပူးပြီးတော့ဘယ်လိုပြောတော့ဆိုကိုရောကိုရောတဲ့ဗြဟ္မကြီးကိုသွားမပုတ်ခတ်နဲ့အဝိဇ္ဇာကတော့ဆိုပုတ်ခတ်တာဖြစ်သွားတယ်သူမသိဘူးမသိလို့အလွဲမားကြီးပြောနေတယ်ဆိုပြီးတော့ပြောတာအဲ့ဒါသူစမ်းကြည့်မယ်လို့ပြောတာဖြစ်တယ်လေလူကြီးတယောက်ကိုလူငယ်တယောက်ကခမကြီးမသိပါဘူးဆိုတာပုတ်ခတ်တာပေါ့အဲ့ဒါမျိုးပေါ့အဲ့သူလည်းဗြဟ္မကြီးကိုလည်းအဲ့လိုပြောလိုက်တာပဲမြတ်စွာဘုရားမသိပါဘူးမင်းပြောတာမဟုတ်ဘူးဆိုပြီးတော့ကန့်ကွက်လိုက်တာအဲ့ဒါပုတ်ခတ်တာပဲဆိုပြီးဘိက္ခုဘိက္ခုမေတ္တာမာတရောမာဧတံအာတရောသူ့ကိုသွားမပုတ်ခတ်နဲ့ကိုရောကိုရောသူ့ကိုသွားမပုတ်ခတ်နဲ့မပုတ်ခတ်နဲ့ဧသောဟိပိက္ခုပြမမဟာပြမဒီပြမသမပြမမဟုတ်ဘူးတကယ်ပြမမင်းကြီးတဲ့မဟာပြမကြီးဖြစ်တယ်အဖိဘူးသူကအားလုံးကိုလွှမ်းမိုးထားနိုင်တယ်အနဘိဘူးတော့သူ့ကိုလွှမ်းမိုးနိုင်တဲ့ပုဂ္ဂိုလ်တယောက်မှဖြစ်ဘူးတဲ့အညတတုဝတ္တောမြင်နိုင်စွာအစွမ်းဤတတိရှိတယ်ဝတ္တဝတ္တိသူစိတ်တိုင်းညာအကုန်ဖြစ်နိုင်တယ်ဣတရောကဘာကြီးကိုဆိုရတယ်ကတ္တာသူကပြုလုပ်သူဖြစ်တယ်။နေမတာဖန်ဆင်းသူဖြစ်တယ်။တစ်ထောအမျက်ဆုံးပုဂ္ဂိုလ်ဖြစ်ပြီးတော့သစိတာစီမံခန့်ခွဲတတ်တယ်။ဘယ်နေရာကတောင်းဘယ်နေရာကတောလောကယူဖန်ဆင်းနေဆိုတဲ့အယူဆတရားလာတာပဲလေ။နော်ခရီးတာပေါ့သစိတာဆိုခရီးတာဝတိပိတာပုဒ္ဒပဲဗျာနော်ဝတိဆိုတာသူ့မှာစွန့်သတိတွေအကုန်ရှိတယ်ဝတ္တဆိုရတတ္တိဝတိဆိုဆိုင်တတ္တိရှိတယ်အဲဆိုင်တတ္တိတွေသူကအပြည့်ရှိတယ်ပိတာပူဒပပြနာဘူဒပပြဆိုတာဘူဒဆိုတာထင်ရှားဖြစ်ပြီးတဲ့တတ္တဝါပပြဆိုတာဖြစ်ဖို့တာစုနေတဲ့တတ္တဝါနော်တတ္တဝါအလုံးလို့ဆိုလို့တယ်တတ္တဝါအလုံးရဲ့ဖခင်ကြီးဖြစ်တယ်ဒါလောကလူပြည်မှာလည်းပဲအဲ့တိုင်ယုံကြည်နေကြတာအလုံးဟာမြမကြီးကဖန်ဆင်းတာဖြစ်သောကြောင့်အလုံးမြမရဲ့သားတွေနော်ခဏိအဲ့ဒီလိုကိုးခဲ့တာဟိန္ဒူဘာသာတို့ခရစ်ယာန်ဘာသာတို့အဲ့ဒီဘာသာတွေကဒါကိုးခဲ့တာပဲလေကောင်းကင်ဘုံကဖျားစွာဘုရားဘာသာမှာတော့မြမလို့ပြောတာပဲအလုံးဟာဖခင်သူကနေမွေးဖွားပေးတာလို့ဆိုလို့ရပါနော်အဲ့ဒါနဲ့ပတ်သက်ပြီးတော့ပုံနာတွေမှာအယူဆအများရှိတယ်တချို့ပုံနာကမြမကြီးရဲ့ခေါင်းကမွေးတာလေဥထက်ကမွေးတာအဲ့ဒီပုံနာမျိုးကအမျက်ဆုံးတချို့မြမတွေကဟိုလေတချို့ပုံနာတွေကမြမကြီးရဲ့ပစ္စကမွေးတာတချို့ပုံနာတွေကမြမကြီးရဲ့ရင်ကမွေးတာတာကင်ဝေးမင်းနေကြတော့ခြေပမိုးကမွေးတာလေသူကမြမကြီးရဲ့ခြေပမိုးကမွေးတာအဲ့ဒါလူအစင်တန်းအဲ့ဒါနဲ့ခွဲနေတာသူကသူတို့ကြတော့ပစ္စကမွေးတယ်ရှင်ဘက်ကမွေးတယ်ဆိုတော့အောက်တန်းသားပုဂ္ဂိုလ်တွေကြတော့ဟိုးအောက်ထီအောင်ခြေပမိုးကမွေးတယ်ထီအောင်ပြောတာသူတို့ကအဲ့တော့ဖန်ဆင်းတာကိုပဲအဲ့ဒါမြမကြီးကမြမကြီးရဲ့ကိုယ်ကနေပြီးတော့ဖန်ဆင်းလိုက်တာကိုအဲ့လိုအောက်တန်းကြတဲ့ဆိုတဲ့အနေနဲ့သုံးတဲ့စကားတွေပေါ့နော်အဲ့တော့သူတော်ရီအားလုံးရဲ့မွေးဖခင်ကြီးဖြစ်တယ်ဆိုရတဲ့တတိပေးတယ်တတိပေးတဲ့အထက်မှာသူကဆက်ပြောတယ်ကိုရောတဲ့ဟုတ်ရှိတုန်းကသမဏဗျမဏတွေဟာတဲ့လောကမှာသမဏဗျမဏဆိုတာဘာသာရေးခိုင်းဆရာတွေကိုပြောတာအဲ့ဘာသာရေးခိုင်းเนี่ยအစွမ်းတကူရှိတဲ့ပုဂ္ဂိုလ်တွေဟာ
ပထဝီကရဟကပထဝီဈိကုဆကအာပကရဟကပါဆိုလိုတာကတော့မဟာဘုတ်၄ပါးကိုကဲ့ရဲ့ရှုပ်ချတ်တတ်တယ်မဟာဘုတ်၄ပါးကိုကဲ့ရဲ့ရှုပ်ချတ်တယ်မဟာဘုတ်၄ပါးနဲ့ပတ်သက်တဲ့အစိုးရတဲ့ပြမကြီးကိုကဲ့ရဲ့ရှုပ်ချတ်တဲ့သဘောနော်ထัจကြီး၄ပါးကိုကဲ့ရဲ့ရှုပ်ချတ်တယ်ဘုဒ္ဓကရဟကရဟကဘုဒ္ဓဆိုတာဒီနေရာဟိုစတုမာရိနဲ့အောက်ခြေနတ်တွေကိုဘုဒ္ဓလို့ခေါ်တယ်ဘုတ်တစီတို့နတ်ထဲမှာပါတယ်ဘုဒ္ဓကရဟဘုဒ္ဓဆိုတဲ့နတ်တွေကိုရှုပ်ချတယ်ကဲ့ရဲ့တယ်ပစာပတိကရဟမနတ်ကိုကဲ့ရဲ့တယ်ပစာပတိကဒီနေရာမှာမနတ်ကိုပြောတာတဲ့ပစာပတိကရဟအဲ့တော့ပထဝီအဘောတိဇောတွေကလည်းပဲနတ်တွေလည်းဖြစ်ချင်းဖြစ်မယ်သူတို့သုံးတဲ့စကားလုံးကနော်ဒေဝကရဟနတ်ပြည့်၆တက်ကနတ်တွေကိုရည်ညွှန်းပြီးတော့နတ်တွေကိုကဲ့ရဲ့တယ်ပစာပတိကရဟမနတ်ကိုကဲ့ရဲ့တယ်ပြမ္မကရဟကရဟကပြမ္မာတွေကိုကဲ့ရဲ့တယ်အဲ့ဒီလိုနတ်တွေကိုကဲ့ရဲ့ရှုပ်ချတတ်တဲ့ပုဂ္ဂိုလ်ဟာတဲ့တည်တဲ့အခါပဲရောက်သွားတော့ဆိုလို့ရှိရင်တည်တဲ့အခါမှာအောက်တန်းကြတဲ့ရှုံညံ့တဲ့ဘုံဘွားကိုရောက်သွားကြတယ်ဟိနိကာယိဥပပန္နအောက်တန်းကြတဲ့ဘုံဘွားကိုရောက်သွားတယ်အေးတချို့သမဏပြမဏတွေကတော့တဲ့ပထဝီနတ်တွေလို့ဆိုရရှင်ပထဝီနတ်တွေကိုသုံးမဟုတ်ဓာကြီးလေးပါတယ်ကပထဝီပထဝီနတ်တွေကိုချီးမွမ်းတယ်အဘောနတ်တွေကိုချီးမွမ်းတယ်တိဇောနတ်တွေကိုချီးမွမ်းတယ်ဝါယောနတ်တွေကိုချီးမွမ်းတယ်ဘူတပတန်တာအောက်နတ်တွေကိုချီးမွမ်းတယ်နော်ထေဝပတန်တာအထက်နတ်တွေကိုချီးမွမ်းတယ်ပစာပတိပတန်တာမနတ်ကိုချီးမွမ်းတယ်ပြမပတန်တာပြမကိုချီးမွမ်းတယ်အဲ့ဒီလိုနတ်တွေကိုချီးမွမ်းပြောဆိုတတ်တဲ့ပုဂ္ဂိုလ်တွေဟာတဲ့မြင့်မြတ်တဲ့ဘဝရောက်ကြရတယ်။နတ်ကိုကဲ့ရဲ့ရင်အောက်တန်းကြတဲ့ဘဝရောက်လိမ့်မယ်။နတ်ကိုချီးမွမ်းလို့ရှိရင်ထက်တန်းကြတဲ့ဘဝကိုရောက်လိမ့်မယ်လို့။အဲ့ဒီမနတ်ကဝင်ပူးပြီးတော့ပြောတာ။ဒါကြောင့်မို့လို့ကိုရောတဲ့ကိုရောကိုပြောပြစေတယ်။ကိုရောကိုရောကိုတိုက်တွန်းပါတယ်။ဒီပြမကြီးပြောတဲ့အတိုင်းပဲကိုတော့လောက်ပါတဲ့လိုက်နာပါသူပြောတဲ့စကားအတိုင်းလိုက်နာရတေဝတိပြမအာဟတတိဝတွန်ကရောဟိသူပြောတဲ့အတိုင်းလောက်ပါသူ့ကိုစမ်းကြည့်မယ်မလောက်ပါနဲ့မာတွန်ပြမှုနောဝဆနာဥပတ္တိဝတ္တပြမရဲ့စကားကိုဖယ်ရှားမယ်လို့ကိုတော့စိတ်မကူးနဲ့တဲ့စိတ်မကူးနဲ့တဲ့အကယ်၍ပြမစကားကိုကိုတော့ကြောလုံးဖယ်ရှားမယ်ဆိုလို့ရှိရင်ကိုစီရောက်လာတဲ့ချက်တည်းကိုဒါမြစ်ပြစ်ထာနဲ့တူးလိုက်မယ်ကိုစီရောက်လာမဲ့ဂုံချက်တည်းတွေကိုကိုတော့ဒါမြစ်ပြစ်လိုက်ထာနဲ့တူးလိုက်မယ်ဖြည့်စီပြစ်လိုက်ထာနဲ့တူးလိုက်မယ်တဲ့နောက်ဥပမာတစ်ခုကအဲ့ဒီပြမကြီးရဲ့စကားကိုမလိုက်နာလို့ရှိရင်တဲ့၆ကဘာကြတဲ့အခါမှာလက်နဲ့ခြေနဲ့ဘယ်ဟာမှမကင်မဲနဲ့လွဲချော်ပြီးတော့အောက်ရောက်သွားသလိုဖြစ်နေမယ်။အရှင်ဘုရားခြေမကင်မိလက်မကင်မိဖြစ်ပြီးတော့အောက်တန်းဘုရားရောက်သွားလိမ့်မယ်။ဒါကြောင့်သူတိုက်တော့မှတယ်ကိုရောစိတ်ကူးမလွဲနဲ့ဂျမကြီးပြောတဲ့အတိုင်းလုပ်ပါပြမကြီးစကားကိုဖယ်ရှားဖို့မကြိုးစားပါနဲ့ကိုရောမြင်နေမလားတဲ့ပြမပရိသတ်ဝင်းဝင်းဝါဝါနဲ့ပြမကြီးအများကြီးကိုရောမြင်နေမလားတဲ့အဲ့ဒါမနက်ကပြမတူတဲ့ဝင်ပူးပြီးတော့မြတ်စွာဘုရားကိုပြောတဲ့စကားလေးအဲ့လိုပြောတော့မြတ်စွာဘုရားကမနက်ကိုပြန်ပြောလိုက်တယ်သနာမိခေါ်တာတဟံပပိမဘာတွန်မိညိတ်ထောနမန်သာနာတိ
hey, you do my man. Men so that not did it, men go go, never the Ulumatin, eh? A cool, men bionida. No. Men bionida, not did it, if you're my bionam, hope put it. Piamari, Piamabri that day, Aloha. Piamajio, Piamabri that yo, Chayam, Piamario, Aloha. Millet twin chayo need a go. Aloha me, Luja, Lunija Rapsede. Tabi medu, Nagaro, me and let him yaw foo. Millet co dea, ye moho foo. Ne what the what thank a door. Men's Mimsichan, I don't mum hope. Mim your red and I don't mum hope. No, Zavia. Since him, do it, don't be like. Any loom, yes, of yap, you'll be there, come. Pack up your magic, yes, of yap, shop ya. Do I do compound load up? Connor, do but a map your red ago, yes, of yap, pay child. Oh, Madeira, there's so rave, so we pay child. And I'll do up yam yore. Marita Chanuka, Mielu, Yere Lupiora. Kaimalu, Kaimara Lupiora. Tawara mo, Tawara Lupiora. Long what bizzo, no bizzo, no Lupiora. Peroma, Pionshiame, Yamaho, Pionshiame, Yamaho Lupiora. We watching. Minion, this sonian, Pion Shui Yin, Bianli, Muwajin, Eradi, Mashilu, Mashiburu Biora. Tida Gonendia, Mashilu, Mashiburu Biora. To the Gau at the Bian, Biro, debut, Bian Biobian, Bian Biobiro, Tijaro, a head on call, Beku, Deya Bobi, so we Tijaro, Mari Dalu, Macaw, and Beku, Lupsitabia. Sagave Mara Laram deep. To the shallow Marida Lubiola, Tabagabia, don't lay out. Edema Kurore Shirunga the Manabia Manari Logama the Dunshi the Mia Turuha, Chujane, Jinny, Jinyare. Turuha, Tire Gaune Nia, she and she did do dijare. Messi him, she would do dijare. Gurore, Gurau Biome. Tire Gaune Nia, some shoe. Gurulai Shame, so in Pimayo Washime. My own wish. I gave Tanji Leva, but who ye need you, Swellame, Soroshi, Goroha, Geno, yet a low dream adaption. Yejibo, my Swellain, Geno, yet a low dream adaption. Geno, yet no lame adaption. Geno, yet a kind see me adaption. Abo, Dizo, Wayo. Puda, Tiwa, Pasabadi, Pyama Sure. No. Tari Gu. Oh, no movie of Yomasui. Guruha, Chano, ye, a low tree. Chano Kaya, low on my book, webshed. Chano, no life, Chano, ye, no life, she made. ဘာကြောင့်ပြမရလို့ထပ်ပြောတာအဲ့တော့မြတ်စွာဘုရားကပြမားတဲ့ငါလည်းသိပါတယ်ပထဝီပုံမှန်ဆွဲလမ်းမယ်ဆိုရင်အာဘောပုံမှန်ဆွဲလမ်းမယ်ဆိုရင်တေဇောပုံမှန်ဆွဲလမ်းမယ်ဆိုရင်တဏ္ဍာဒိဋ္ဌိနဲ့ဆွဲလမ်းမယ်ဘုဒ္ဓဆိုရဲ့နတ်ဓိဝါဆိုရဲ့နတ်ပစာပတိဆိုရဲ့မနတ်ပြမား Tia,
ငါဟာဓာရဲမကဘူးတင်းပြမကြီးရဲ့လာရဘွားကိုလည်းသူသိတယ်ဘယ်ဘွားကလာရဲဆိုတာသိတယ်သူ့ရဲ့အရှင်ဘွားကိုလည်းသိတယ်ဘဂဗ္ဗမဟာဘလို့တကူကြည့်တယ်ဘလို့အစအနုဘော်တွေရှိတယ်ဘဂဗ္ဗမကြီးဟာဘလို့ဩဇာအနာရှိတယ်ဆိုတာဒါ၄ကိုလည်းငါသိပါတယ်အဲ့ဒီမှာမြတ်စွာဘုရားထဲလိုက်တာသူ့ရဲ့ဘဝဆက်ကြောင်းကိုသိတယ်လို့ပြောလိုက်တာနော်သူကဘဝမေ့နေတဲ့ပြမကြီးဖြစ်နေသူ့ကိုနေသတ္တဝရလို့ထင်တယ်ဘုရားကအဲ့ဒါသူ့ရဲ့ဘဝဆက်ကြောင်းကိုသိတယ်လို့ပြောလိုက်တာသူ့ရဲ့အစွမ်းတွေကိုလည်းသိတယ်လို့ပြောလိုက်တယ်ဘာကြောင့်လို့ဆိုရင် तू ဟာလာရီနေရီလှက်ပတ်ပြီးတော့သွားလာတဲ့စัจ java လာဘောင်းမြောင်များစွာကိုသူကလွှမ်းမိုးထားနိုင်တယ်လွှမ်းမိုးထားနိုင်တယ်အာလုံတ attva တွေအာလုံကိုသူကတကူစွမ်းနဲ့လွှမ်းမိုးထားနိုင်တယ်အဲ့ဒါကိုမြတ်စွာဘုရားဖော်ပြပြီးဘုရားပြမကြီးကဒီလိုတကူကြည့်တယ်ဒီလိုစွမ်းအာနုဘောရှိတယ်အခုလို့စွမ်းချီမားတယ်ဆိုတာငါသိပါတယ်လို့ပြောလိုက်တော့ပြီးတော့မြတ်စွာဘုရားဆက်ပြောတယ်ပြမကြီးတဲ့ဘုရားပြမကြီးသင်မသိတဲ့သင်မမြင်တဲ့သင်ရဲ့အတိတ်ဘဝတွေရှိတယ်အဲ့ဒါငါသိတယ်ဘဝဘဝကိုမေ့နေသင်ဟာတဲ့ဒီဘဝမရောက်ခင်ကအဘဒရာဆိုတဲ့ပြမဘုံမှာဖြစ်ခဲ့တယ်အဲ့ဒီအဘဒရာပြမဘုံကနေပြီးသေပြီးတော့မှဒီခုဖြစ်လာတာပြမဘုံမှာသူကဟိုအထက်တန်းပထမဆုံးကဝေဟဘုကဖြစ်တယ်လို့ပြောတယ်အမြင့်ဆုံးပြမဘုံကနေအောက်ကိုတဆင်းချင်းတဆင်းချင်းဆင်းလာတယ်ဆင်းလာတဲ့အခါကျသူဘဝမေ့သွားတယ်သူဘဝသူမှမှတ်မိတော့တက်တန်းနေရလဲရှိတယ်လေဝေဟဘုဘုံဆိုတာမဟာက900ခပ900တက်ရှိတယ်အဲ့ဒီကနေပြီးတော့64ခပဖြစ်တယ်သူဘဂိဏနောက်ပြီးတော့10ခပမဟာက10ခုရှိတယ်ရှိလျားတဲ့ခပမှာအဘဒရပြမအနေဖြစ်တယ်အခုတခါမဟာပြမအနေနဲ့ဖြစ်နေအဲ့ဒါလို့သူဘဝဟာမြမဘုံလေးကြီးပဲဖြစ်လာတဲ့အခါကျတော့တက်တန်းကလည်းသူတို့ကသေတာနဲ့မွေးတာဟာမတမတ်နီးကပ်တယ်နော်။ဘာနဲ့တူတော့ဆိုရင်မိချင်းလိုက်တယ်လို့ဖြစ်သွားမယ်။လျှက်စစ်မိချင်းလိုက်တယ်လို့ပဲ။နော်။လျှက်စစ်မိချင်းလိုက်တယ်လို့ဟုတ်ဟုတ်ဆိုပြန်တောက်လာ။အဲ့လိုချက်ချင်းသေချက်ချင်းမွေးတာ။တော့မသိလိုက်ဘူး။တက္ကပညာတုတ်မှတောင်မှပဲတရားမင်းဟာထိုင်နေတဲ့နေရာလေးမှာသုတိစိတ်ကြပြီးတော့ပြန်ပြီးတော့ဖြစ်တာအဲ့နေရာမှာနော်ကျန်တဲ့လူတွေသိကိုမသိလိုက်ဘူးချက်ချင်းသေးချက်ချင်းပြန်ဖြစ်တာမြတ်စွာဘုရားကသိလိုက်တယ်တကူကြည့်တဲ့နတ်တွေကသိတာတရားလည်းအဲ့လိုသွားတာအဲ့တော့ဘဝဆိုတာသူကမေးကနေအိပ်ပျော့သွားတယ်လို့သိလိုက်ပြီးတော့ချက်ချင်းပြန်နိုးလာတာအဲ့ဒါကြောင့်မို့သူကဘဝတွေကိုမေ့တာအဲ့ဒါကိုမြတ်စွာဘုရားကရှင်းပြောတာအဲ့ဒီသင်ဟာမြမပုံမှာအနေကြာသည့်အတွက်ကြောင့်သင်ဟာတတိမေ့သွားတယ်ဒါကြောင့်မမြင်တာအဲ့ဒီမင်းမမြင်တဲ့ဘုံဘဝတွေကိုငါမြင်နေနော်အဲ့ဒီချက်မှာသင်မြမကြီးနဲ့ငါနဲ့ဟာလောကကွာခြားတယ်သိတဲ့နေရာမှာငါနဲ့မင်းဒီအသိဉာဏ်ရှိတဲ့နေရာမှာမင်းကငါမမှီဘူးပြမကြီးငါ့ကိုမမှီဘူးเนาะထတ်တူတောင်မဟုတ်ဘူးเนาะငါရဲ့နေကြတယ်အသိဉာဏ်ကနေကြတယ်လို့ငါဟာမင်းနဲ့ထတ်တူမဟုတ်ဘူးဘယ်လိုလုပ်ပြီးတော့နေကြမှာတော့ငါကသာလေမင်းနဲ့ဆင်မြင်တယ်လို့မင်းနဲ့ပိုသိတယ်လို့ပြောတာမဟုတ်တော့ပြမကြီးတဲ့နဲ့ငါပို့တည်တယ်လို့ပြောလိုက်တယ်နောက်တစ်ခါသင်ဟာသုဘဂိဏဘုံမှာဖြစ်ခဲ့တယ်ဝ
ဝေဟဘုံဘုံမှာဖြစ်ခဲ့တယ်။နောက်အဘိဘူးဆိုတဲ့ပြမဖြစ်ခဲ့တယ်။နော်အဲ့ဒါတွေအကုန်လုံးငါသိတယ်။အဲ့ဒါကြောင့်မလို့သင်တဲ့ငါထတ်တူညီမြမဟုတ်ဘူးတဲ့။သင်တဲ့ငါအောက်တန်းကြဖို့ဘယ်လိုလုပ်ရှိမှာတော့။မင်းမသိတာတွေကိုငါပို့သိတယ်။မြတ်စွာဘုရားကအဲ့လို challenge လုပ်တာပေါ့နော်။မင်းနဲ့ငါပို့သိတယ်။ပြီးတော့ပထဝီဆိုတာဓာတ်ကြီးလေးပါးနဲ့ပတ်သက်ပြီးတော့ငါဟာပထဝီကိုကုန်စင်အောင်သိတယ်ဓာတ်ကြီးလေးပါးအကြောင်းကိုငါကုန်စင်အောင်သိတယ်နော်ကုန်စင်အောင်သိသည့်အတွက်ကြောင့်ဒီဓာတ်ကြီးလေးပါးနဲ့ပတ်သက်တဲ့ဓာတ်ကြီးလေးပါးမဖြစ်တဲ့နေရာကိုလည်းသိတယ်ဓာတ်ကြီးလေးပါးကိုလည်းသိတယ်ဓာတ်ကြီးလေးပါးသိခြင်းကြောင့်ဓာတ်ကြီးလေးပါးမဖြစ်တဲ့နေရာကိုလည်းငါသိတယ်ဓာတ်ကြီးလေးပါးမဖြစ်တဲ့နေရာကိုသိတယ်။အဲ့ဒီကိစ္စမှလည်းပဲသင်ရဲ့အသိဟာငါနဲ့မတူဘူးတဲ့။ဘယ်လိုလုပ်ပြီးတော့ငါမင်းအောင်နှိမ့်ကြမလဲတဲ့။ငါပို့ပြီးတော့သိတယ်လို့။အဲ့လိုမြတ်စွာဘုရားကဓာတ်ကြီးလေးပါးနဲ့ပတ်သက်တာတို့၊ဖြမာရီနဲ့ပတ်သက်တာတို့၊နတ်တွေနဲ့ပတ်သက်တာတို့သူသိတာတဲ့ပို့ပြီးတော့ငါသိတယ်ဆိုပြီးတော့မြတ်စွာဘုရားအဲ့ဒီတိချင်းကိစ္စမှတော့သင်တန်းကလည်းမတူဘူး။ငါကသင်အောက်ကြရမလို့တူတောင်မတူဘူးတဲ့။ငါသိတာနဲ့မင်းမမိဘူးလို့ပြောတာ။အဲ့တော့မြတ်စွာဘုရားသူ့ရဲ့ပို့သိတယ်။ဟာမေဝတရားပိယော။သင်တန်းကပို့သိတယ်။အဲ့ဒါလို့မြတ်စွာဘုရားရှိသမျှအကုန်ရှင်းပြီးတော့ပြပြီးတော့မာဟေဝတိရိတကမေဝဟောတိတုစကမေဝဟောတိသူကဗာပြန်ပြောတော့ရသော်ဗျာအဲ့လိုမင်းနဲ့ငါသားပါတယ်လို့ပြောတဲ့အခါမှာအရှင်ဘုရားမာရိတာအကုန်လုံးနဲ့ပတ်သက်ပြီးတော့ဆွဲလမ်းမရှိဘူးဆိုလို့ရှိရင်အဲ့ဒါသိပြီးတော့အဲ့လောက်သိတာသိရင်တောင်မှပဲအချီးနီးမဖြစ်ပါစေနဲ့အရဟတမဖြစ်ပါစေနဲ့ဘာမှမသိတဲ့အနေထားမျိုးမရောက်ပါစေနဲ့သူမသိတာမသိတာဟာဘာမှမရှိလို့မသိတာမဟုတ်အဲ့ဒီမှာမြတ်စွာဘုရားကဒီသူသိတဲ့အဆင့်နဲ့ပုံမြင့်နဲ့နိဗ္ဗာန်ဆိုတာကိုတောင်သိလိုက်တယ်ဓာတ်ကြီးလေးပါမရှိတဲ့နေရာနိဗ္ဗာန်ကိုတောင်ပြောပြအဲ့ဒီမှာမြတ်စွာဘုရားဝိညာဏအဋ္ဌိတတနာအနန္တံသဗ္ဗတောပပံဒီစကားလုံးနဲ့နိဗ္ဗာန်အကြောင်းအရှင်းပြလိုက်တာအဋ္ဌိတတနာနိဗ္ဗာန်ဆိုတာမျက်စိနဲ့ကြည့်ရတဲ့မြင်ကွင်းနဲ့မှမရှိဘူးအနန္တဘယ်ချိန်စဖြစ်ပြီးဘယ်ချိန်ဆုံးတယ်ဆိုတော့အစအဆုံးဆိုတာဘိုင်းချမရှိဘူးသဗ္ဗတောပပံဖဏိယမဆိုနိဗ္ဗာန်တဘာဝရှိတယ်တနည်းအားဖြင့်နိဗ္ဗာန်ဝင်ဖို့စိတ်ကံဟောပင်လည်းဆင်းမှုစိတ်ကံတွေအများကြီးရှိသလိုနိဗ္ဗာန်ဝင်ဖို့စိတ်ကံတွေလည်းအများကြီးရှိတယ်သဗ္ဗတောပပနိယခသိမ်းမှာနိဗ္ဗာန်ဆိုတာရှိတယ်။အဲ့ဒီနိဗ္ဗာန်ကိုသိရမှာဖြစ်တယ်။နော်အဲ့ဒီနိဗ္ဗာန်မှာပထဝီဆိုတာမရှိဘူး၊အာဘောဆိုတာမရှိဘူး၊တေဇောဆိုတာမရှိဘူး၊ဘူတဆိုတာမရှိဘူး၊ဒေဝဆိုတာမရှိဘူး၊ပဇာပတိဆိုတာမရှိဘူး၊ပြမဆိုတာလည်းမရှိဘူး။အဘဒရပြမဆိုတာလည်းမရှိဘူး။သုဘကိဏပြမဆိုတာလည်းမရှိဘူး၊ဝေဟဖို့ပြမဆိုတာလည်းမရှိဘူး။အဘိဘူးဆိုတဲ့ဒီအဘိဘူဆိုတာအတ္တညတ္တပြမကိုပြောတာ။နံခန္ဓာ၄ပါးကိုလွှမ်းမိုးထားနိုင်လို့အတ္တညတ္တဘုံကိုအဘိဘူလို့သုံးတဲ့ဒီထဲမှာ။တော့မူလပရိယာယသုံးမှလည်းပဲအတိုင်းသုံးတာ။ဒါကပြမဘုံနေ့ရဲ့အမည်နာမတစ်မျိုးလို့မှတ်တာပေါ့နော်။အဘိဘူဆိုတာအတ္တညတ္တဘုံကိုပြောတာ။အဲ့ဒါ၄လည်းမရှိဘူး။နောက်အလုံးကိုအောင်ပြောလို့ရှိရင်သင်္ခါရဆိုတာဘာတစ်ခုမှမရှိဘူး။ဘန်းဆိုရပြမကြီးကမသိဘူးလေအဲသူမသိနိုင်တဲ့သူတို့ကပထဝီရဘောတိဇောဝါရောဓာတ်ကြီးလေးပါနဲ့တိဆောက်ထားတာသာသိတာအဲ့ဒီအထက်ကိုမသိဘူးမြတ်စွာဘုရားအဲ့ဒီဓာတ်ကြီးလေးပါနဲ့သိတယ်ဓာတ်ကြီးလေးပါမရှိတဲ့နိဗ္ဗာန်ကိုလည်းသိတယ်သူတည်းပို့သိတဲ့အကြောင်းကိုမြတ်စွာဘုရားပြောပြပြီးတော့ပြောပြလိုက်တဲ့အခါမှာ
အပြမကြီးကသူပြောစရာမရှိတော့ပြောစရာမရှိတဲ့အခါမှာထွက်ပေါက်ရှာတဲ့အနေနဲ့လူများဟာစကားလွှဲပြစ်တယ်ခေါ်တာပေါ့ဗျာကိုရှုံးတော့မယ်ဆိုတော့စကားလွှဲပြစ်တယ်ဘာပြောလို့ဆိုမာရိဒကိုလူကဲဒါဆိုလို့ရှိရင်တူတူပုံညာရအောင်နော်သူပုံပြမယ်အဲ့တော့ကိုတော့မမြင်အောင်ပုံပြမယ်ဆိုတော့ကဲကောင်းပြီပုံပြတတ်နိုင်ရင်ပုံပြလို့မြတ်စွာဘုရားပြောလိုက်တဲ့အခါဘကဗြမကြီးဟာပုံမှုစူးစမ်းလိုက်တာလုံးဝပုံလို့မရဘူးတော့ဘယ်လိုပုံစံနဲ့ပုံမှာတော့လို့ဆိုတဲ့အခါမှာသူ့ဘဝအစပဋိသန္ဓေနေလာတဲ့အချိန်ကပဋိသန္ဓေနေတဲ့အချိန်လေးကပုံစံမျိုးထီအောင်သူကအသေးလေးလှုပ်လိုက်တယ်ပြီးတော့အမောင်းနေထဲမှာသူကပုံမှုစူးစမ်းတယ်အဲသူခန္ဓာကိုယ်ဖြောက်ပြီးတော့အမောင်းနေရအောင်စူးစမ်းတယ်မြတ်စွာဘုရားကသူပုံတဲ့နေရာလေးမှန်တယ်ဗျအကုန်လုံးစူးပြီးတော့သိတယ်အဲ့တော့သူကပုံမယ်ပုံမယ်ပုံမယ်နဲ့ပုံလို့မရအောင်ညဆော်ပြအဘယ်နားမှာဘယ်နားမှာနဲ့ပုံနာကိုကိုယ်ဖော်ထုတ်နေတာဖော်ထုတ်ပြီးတော့သူဟာပုံလို့မရတဲ့အနေထားမျိုးရောက်တော့ညဆော်ပြကဘကပြမကြီးကိုပြောတယ်ဟန္ဒစရဟိတိဗျမေအန္တရာဒါယမိဒါဆိုလို့ရှိရင်ငါလှငါပုံပြမယ်အဲ့ဒါဆိုရင်ပုံမှားတဲ့ကြိုက်သလိုပုံဆိုတော့မြတ်စွာဘုရားကတကူဖန်ဆင်းလိုက်တယ်အဲ့ဒီချိန်အဲ့တကူဖန်ဆင်းတာဘယ်လိုဖုံးဆင်းဖန်ဆင်းတော့ဆိုတော့အခုကယုံမြင်တာညမို့လားရှုံးလည်းမြင်တဲ့တဏ္ဍကြမြတ်စွာဘုရားဖန်ဆင်းလိုက်တာကရှုံးမမြင်ရဘူးအတန်နဲ့ကြအောင်ဖန်ဆင်းလိုက်တာရှုပ်ကိုတော့မပြတော့ဘူးအတန်လေးပဲပြီးတယ်အဲ့တော့ရုပ်မမြင်အတန်ကြာအဲ့ဒါကိုဖန်ဆင်းပြီတော့ဘာဖြစ်လို့အဲ့လိုဖန်ဆင်းတာတော့လို့ဆိုရင်ရှုံးမမြင်ဘူးအတန်လည်းမကြောက်ဘူးဆိုဘယ်ပြောက်သွားတော့ရှိချင်မှရှိမှလို့ထင်မှဆိုလို့ငါတိနာမှရှိတယ်မင်းတို့ငါတွေ့အောင်ရှာအတန်တော့ပြေးထားအတန်ရှိတယ်ရုပ်မရှိဘူးအဲ့တော့ရှုံးမမြင်အတန်ကြာညဆော်ပြလောက်ပြပုံပြလိုက်တယ်ပုံပြီးတော့ပါဇက်ကကာထာရွတ်နေတယ်သူ့ကိုအတန်ပေးနေတာဗာပေးတော့ဆိုပဝေဝဟံဗယံဒိဋ္ဌဝါဘဝံစဝိဘဝိတိနံဘဝံနာဘိဝတိံကိဉ္စီနန္ဒိဉ္စာနာဥပါတိယေအဲ့ဒီကတည်းလေးရွတ်နေတာအဲ့ဒါကိုဗမာပြည်အလူတွေကကိုပြောင်းကာထာဆိုပြီးတော့မလေးရှုံးရင်တော့ရွတ်ကြည့်ပေါ့ဖះကတော့ပျောက်တယ်သူကတော့ပျောက်ချင်မှပျောက်ပေါ့နော်အဲ့ဒီမှာမြတ်စွာဘုရားရွတ်တဲ့အတိတ်ရပါတော့ပဝေဝဟံဘယံဒိဋ္ဌဝါငါဟာဘဝအပေါ်အန္တရာယ်ကိုမြင်နေဘဝစဝိပဝေတိနာဘဝကင်းရကိုနိဗ္ဗာန်ကိုရှာဖွေနေကြတဲ့ပုဂ္ဂိုလ်တွေရဲ့ဘဝကိုလည်းမြင်နေဘဝနာဝိဝရိန်ကိဉ္စီဘဝမှာဘေးရကိုမှငါတွေ့တာဆွဲလန်းလူချင်းနဲ့ဆိုတာမရှိဘူးနန္ဒိသနာဥပါရိချင်းနဲ့တဲ့ဆိုပြီးတော့ဆွဲလန်းတာလည်းမရှိဘူးဒီဒိဗေနဲ့ဒီကတာလေးကိုရွတ်ပြီးတော့နေတာအဲ့တော့မြတ်စွာဘုရားရှုပ်လည်းမပြဘူးနော်ရှုပ်မပြဘူးအတန်တော့ကြာနေတယ်အဲ့ဒီခါမှာတယောက်ရှိနေတဲ့ဗြမာရီရောဗြမာပရိသတ်တွေရောပရိသတ်ထဲကဗြမာငယ်တွေရောအာလုဟာတန်တော်ဖြစ်သွားကြတယ်။ဣစရိယဝတ္တဘောအဘုဒ္ဒဝတ္တဘောသမဏတခောရမတမဟိတိကတာမဟာနုဘော။ရံခောရမတကိုးကြည့်လိုက်တာတော့အံ့ကြပဲဟေး။ရံခောရမအသိတကိုးကြည့်တာအံ့ဩစရာကောင်းလိုက်တာ။တော့ဒီလိုတကိုးကြည့်တဲ့ပုဂ္ဂိုလ်မျိုးကိုမြင်လဲမမြင်ဘူး။တရင်လဲမကြဘူး။အော်တခြားသမဏဗြဟ္မဏတွေလည်းဒီလိုတကူးကြည့်တယ်ဆိုတာရံကောရမ
တကူကြည့်တဲ့ဆိုတာမျိုးမတွေ့ဘူးဘဝရမယဝတ္တဖို့ပစာယဘဝရတယအတ္တမုဒိတယတမုဟံဘဝဥဒ္ဒဘဘဝကိုပျော်မွေ့နေကြတဲ့ပုဂ္ဂိုလ်ရဲ့เนาะဘဝမှာပျော်မွေ့နေကြတဲ့ပုဂ္ဂိုလ်ရဲ့ဘဝရဲ့အရင်မြင့်ဖြစ်တဲ့ခိရိတာနဲ့အဲဘဝရဲ့အရင်မြင့်ဖြစ်တဲ့အဝိဇ္ဇာနဲ့တဏှာကိုရံကောဓမကဆွဲနှုတ်လိုက်ပြီနော်ဘဝဆိုတာဟုတ်ကောင်းတဲ့ဘဝမရှိဘူးမြဲတဲ့ဘဝမရှိဘူးဆိုတယ်ဆွဲနှုတ်လိုက်ပြီဆိုပြီးတော့ဒီပြမရိယဝန္တာအယအဲ့လိုတအံ့ဩရစိတ်နဲ့ပြောဆိုကြတဲ့အခါမှာမဏ္ဍကြီးကရောက်လာပြန်တယ်ပြမတူထံဝင်ပူးပြီးတော့ကိုရောတဲ့ထီကြတော့လေသူကသစေခေါ်တော့မာရိတာဆိုတဲ့အခေါ်ခေါ်ပြန်ပြီစောစောတုန်းကတော့ဘိက္ခုဆိုတဲ့အခေါ်နဲ့ခေါ်တာနော်လေသူခေါ်ခြင်းသူတို့ခေါ်မှာပဲဒါစာထဲမှာအဲ့လိုဖြစ်နေအဲ့သူကပြောတော့ကိုရောကိုရောသိလို့ရှိရင်ဘယ်သူမှပြောမနေနဲ့ကိုရောသိလို့ရှိရင်တပည့်တွေယဟန်နေမပြောနဲ့ဘယ်သူမှမဟောနဲ့ကိုရောသိတာကိုယ့်ဥဒ္ဒထာနော်လောကမှာဒီကိုယ်တိုင်သိပြီးတော့တပည့်ပြိသက်တွေကိုပြောဟောကြတဲ့တပည့်ပြိသက်မွေးတဲ့ပုဂ္ဂိုလ်တွေလောကမှာရှိတယ်ပေါ့အဲ့တပည့်ပြိသက်တွေမွေးတပည့်ပြိသက်တွေတရားဟောဆိုပြီးတော့တပည့်ပြိသက်တွေပေါ်မှာတွေ့တာတဲ့စိတ်နဲ့သိတဲ့အခါကျတော့အောက်တန်းကျတဲ့ဘုရားရောက်တယ်တဲ့ကိုရောတပည့်မမွေးနဲ့တဲ့တပည့်တွေပေါ်မှာလည်းမတွေ့တာနဲ့လို့သူကပြောတယ်ရှေးတုန်းကရှမ်းနေဟာမြတ်စွာဘုရားလို့ရရှိတော့ကပုဂ္ဂိုလ်တွေကဘုရားလို့ဝန်ခံတဲ့ပုဂ္ဂိုလ်တွေဟာတပည့်ပြိသက်တွေကိုမမွေးကြဘူးတရားမဟောကြဘူးတရားမဟောပဲနဲ့တပည့်ပြိသက်တွေပေါ်မှာတွေ့တာမှုမရှိလို့သိတဲ့အခါမှာသူတို့ကထက်တန်ကြတဲ့ဘုံဘဝကိုရောက်ကြတယ်ဒါကြောင့်မို့ကိုရောကိုတတိပေးပါတယ်တိုက်တွန်းပါတယ်ကိုရောအေးအေးနေတရားမဟောနဲ့ဘသူကိုမှမဆုံးပါနဲ့ဧဒိနိအနခတံကုတလံဟိမာရိတမာပရံဩဝတိနော်ဘာမှမပြောဘဲနဲ့ဝစီပိတ်နေတာကောင်းတယ်မြတ်စွာဘုရားတရားဟောလို့ရှိရင်လူတွေချုပ်ကုန်မှာဆိုတော့ကိုတော့ဝစီပိတ်ပြီးနေလိုက်တာကောင်းတယ်ဘယ်သူကမှဆုံးမဩဝါဒမပေးပါနဲ့နော်မနက်ကအဲ့လိုဝင်ပြီးတော့ပြောတာအဲ့ဒီမှာမြတ်စွာဘုရားဟေးမနငါသိတယ်တမင်းလုံးနေတာဆိုတာငါသိတယ်မင်းဟာငါရဲ့အကျိုးစီးပွားကိုလူလားလို့ပြောတာမဟုတ်ဘူးငါရဲ့ကောင်းကျိုးကိုလူလားလို့ပြောတာမဟုတ်ဘူးငါရဲ့ဆိုးကျိုးကိုဒါလည်းမင်းလူလားတာလောကမှာတချို့ပုဂ္ဂိုလ်တွေကသမ္မသမ္ဗုဒ္ဓမဟုတ်ဘဲနဲ့သမ္မသမ္ဗုဒ္ဓလို့ဝန်ခံကြတာနော်ငါကတော့သမ္မသမ္ဗုဒ္ဓအစ်စ်ဖြစ်တယ်သမထဝရအစ်စ်ဖြစ်လို့ငါဝန်ခံတာ။သာဝကတွေကငါတရားဟောသည့်ဖြစ်စေတရားမဟောသည့်ဖြစ်စေ။နော်။ငါဖို့ဘာမှမထူဘူး။နော်။ငါဖို့ဘာမှမထူဘူး။တရားဟောခြင်းဖြင့်သူတို့အသိဉာဏ်တွေရမယ်။အဲဒါကြောင့်မို့မနယုတ်တဲ့ဘာဖြစ်လို့တော့ဆိုတော့ငါတဏ္ဍမှာစိတ်ဓာတ်ကိုညင်ညူးစေတတ်တဲ့ဘဝတည်းကိုဖြစ်စေတတ်တဲ့တန်ကိလေသာတရားတွေငါမှမရှိဘူးတဲ့အဲ့ဒီတန်ကိလေသာတရားတွေကိုငါထမ်းကိုတို့လို့ဖြစ်အောင်လုပ်ပြီးပြီ။နောင်ပြန်မဖြစ်အောင်ငါလုပ်ပြီးပြီ။ဘယ်တော့မှပြန်ဖြစ်မဲ့သဘောမရှိတော့ဘူး။ဥပမာမဲ့ထမ်းမင်းကြီးဟာလက်စစ်ကပြတ်သွားလို့ရှင်။ဘယ်တော့မှအတက်မပေါက်တော့သလိုပဲ။အဲ့ဒါလိုပဲငါတဏ္ဏမှာမကောင်းတဲ့စိတ်ဓာတ်တွေကလုံးဝကိလေသာတွေလုံးဝမရှိတော့ဘူး။နော်။အဲ့ဒီတန်ကိလေသာဆိုတဲ့တရားတွေကိုအကုန်လုံးပယ်ပြီးသားဖြစ်လို့နောင်ဘဝကိုဖြစ်စေတတ်တဲ့တရားဆင်းရဲဒုက္ခအကျိုးပေးတတ်တဲ့တရားနောင်ဘဝမှာပရိသေနေခြင်းအိုခြင်းသိခြင်းဆိုတာတွေဖြစ်စေတတ်တဲ့တရားတွေမှန်သမျှငါဟာ
ထံကုတ်တို့ဖြစ်အောင်လှုပ်ပြီးလို့နောက်မှမဖြစ်အောင်လှုပ်ပြီးလို့ဘယ်တော့မှမဖြစ်တော့တဲ့သဘောဖြစ်ရောက်တော့ငါလှုပ်ထားပြီးသားဖြစ်တယ်မြတ်စွာဘုရားအဲ့ဒါလို့ယတိပြပြောလိုက်တယ်အဲ့ဒီမှာဒီတုတ်တန်ကိုနိဂုံးချုပ်တော့ဣဒံဟိတံမာနမာရဒ္ဒစာအနာလပတာယနာလပနာတာယအဲ့ဒီမှာမနာကြီးပစ္စပိတ်သွားပြောတော့မနာပစ္စပိတ်သွားတယ် ပြမှုနောစအဖိနိမန္တနာအဖိနိမန္တနာတာယပြမမင်းကြီးကသွားကတံကောင်းသောလာခြင်းမှာဆိုတာသူကဖိတ်မှန်တာပဲလေအေဟိသွားကတံပြမမင်းပြမကြီးကဖိတ်ခေါ်တာအဲ့ဒီဟာကိုအကြောင်းပြုပြီးတော့ထီတုတ်တံလေးကိုပြမနိမန္တနိကတုတ်တံလို့နာမည်ပေးထားပါတယ်တဲ့ ဒါလေးနဲ့ဏိဂုံးချုပ်ထားတယ်ဒီတုတ်တာအဲ့ဒါမစ္စည်းမနိကေမှာပြမနိမန္တနိကတုတ်ဆိုတာမြတ်စွာဘုရားနဲ့ဘဂဗျမတို့တဲ့တွေ့ဆုံပြီးတော့အတွေ့အကြုံကိုပြန်ပြီးတော့ဟောတဲ့ဒေသနာတစ်ပုဒ်ဖြစ်ပါတယ်တရားချက်ကြီးသူတော်စင်ပရိသတ်ပေါင်းတို့မြတ်စွာဘုရားကိုယ်တိုင်ဟောပြတဲ့ဘဂဗျမအကြောင်းတွေ့ဆုံခဲ့တဲ့ဘဂဗျမအကြောင်းပါဠိတော်မှာလာတဲ့အချင်းချုပ်ကို မသာနိုင်ရကြတာဖြစ်လို့ထိတုတ်တမလာတဲ့မတ်ဆရာများကိုမသားကြပြီးတော့မိမိတို့တဏ္ဍမှာနောင်ဘဝကိုဖြစ်စေနိုင်တဲ့ကိရိတာဆိုတဲ့တရားစိုးတွေကိုမဖြစ်ရအောင်ပယ်ရှားနိုင်အောင်ကျင့်ကြံပွားများကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ရှိသောအရှင်ဖေယဖေယတို့သည်ဓမ္မအတိညာမြတ်ရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိသန်းကြလျက်ဓမ္မသဖြင့်စင်ရင်ခြင်းပါ ပြုလို့ကြွ၍အမတဒါနဓမ္မဒါနတရားအလှူတော်ကိုပြေလူကြပါကုန်၏တရားတော်မြတ်ကိုရှုသေးလေးမျက်စွာမမတ်သာသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကို အတ္တဘဝုထုအစွစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စွစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေသတည်းဤကောင်းမှု၏အဖို့ပါကကို အမိယဖာအဖို့ဖွာဆွေမျိုးညတိတို့အားကုသိုလ်အမြဝေငှပါကုန်၏သာသနာတော်ဆောင်နှံလောကဆောင်နှံတို့အားကုသိုလ်အမြဝေငှပါကုန်၏သုံးသက်တဘုံကျင်ဒီကုန်သောလုံးစုံများစွာ တတ္တဝါတို့သည်ကုသိုလ်အမြကိုစည်းရကြကုန်သည်ဖြစ်၍ကိုစိတ်နှင့်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း